ကိုအထင်မသေးပါနဲ့အလုပ်တစ်ခုကိုငါမလုပ်နိုင်ပါဘူးလို့ဘယ်တော့မှမတွေးလိုက်နဲ့ကိုကိုဆုံးခွာသွားတဲ့သူတယောက်ကိုငါမမေ့နိုင်ပါဘူးလို့မတွေးလိုက်ပါနဲ့သူများအလုပ်လောက်ကင်နေရတော့လေငါလုပ်ငန်းရှင်တယောက်ဖြစ်မလာနိုင်ဘူးလို့မတွေးနဲ့ကိုမှတီးတိုးပေါ်မရှိလို့လေငါတယောက်တည်းမနေနိုင်ပါဘူးလို့လည်းမတွေးပါနဲ့ကိုတန်ဖိုးထားတဲ့သူတွေကိုဆုံးရှုံးလို့လေငါဘဝအတိတ်ပဲမဲ့သွားပြီလို့မတွေးလိုက်နဲ့ရှုံးတဲ့ချင်းတွေဂျုံနေရလို့ကိုအသုံးမကျတဲ့သူကလာလို့လည်းမတွေးနဲ့ကံကြမ္မာစိုးတွေမှွေနှောက်နေတိုင်းငါဘဝကလည်းဘယ်တော့မှကံမကောင်းနိုင်ဘူးလို့မတွေးနဲ့ယောဂဝေဒနာတွေခံစားနေရလုံးလို့ငါဘဝဇသိန်းငန်းရောက်ပြီလို့လည်းမတွေးပါနဲ့အဲ့ဒီလိုတွေးလိုက်မိပြီဆိုတာနဲ့တင့်ဘဝတဝက်တည်သွားတာသိကြပြီကိုဆောင်ကျူးလို့အကောင်သေးသေးလေးတွေတောင်မှသူ့တို့မှရှိနေတဲ့ကိုယ်ပိုင်အလင်းရောင်နဲ့လောကကြီးကိုအလင်းရောင်ပေးစွမ်းကြတယ်အစင်မပြေမှုတွေနှလုံးသားရဲ့ခံစားမှုတွေဖြည့်စည်းနှိမ့်ဆက်ခံရတိုင်းလဲဘဝကိုရေစုံမျောနေမိရင်တော့လောကကြီးကမင်းကိုကောင်းကျိုးပေးလာမှာမဟုတ်ဘူးတကယ်ချင်းကိုအထင်သေးတဲ့တနေ့မင်းဟာတန်မိုးမဲ့တဲ့လူတစ်ယောက်ဖြစ်မှန်းမသိဖြစ်လာပြီလူလောကကိုလက်ကမ်းကြိုးစို့ခဲ့တဲ့မိဘမျက်နှာကိုအုံမဲတုတ်တယ်လို့ငါမလုပ်နိုင်ဘူးမတွေးနိုင်ဘူးလို့တွေးတဲ့တနေ့မင်းတည်သွားတဲ့နေ့ပဲဖြစ်တဲ့ခံစားချက်တွေများလုံးလို့လည်းမခံမရက်နိုင်ဖြစ်နေရင်တရက်တော့ငို့ပါပြီးရင်တော့ပြုံးနိုင်အောင်ကြိုးစားပါ